တောင်ကူကေတုမတီမြို့ကိုတည်ခဲ့တဲ့နန်းတီနဲ့900တနစ်ပြည့်ပွဲကိုနိုဝင်ဘာ9ရက်နေ့ကစလို့10ရက်နေ့ထိစီစီကားကားကျင်းပခဲ့ပါတယ်။စာပေဟောပြောပွဲရှင်ပါ900တပါးရှင်ပြုယဟန်ခံပွဲဝင်ခင်းတပင်ပွဲနဲ့နှစ်ကြိတ်ရှိစုဖျားလဲ့လဲပူဇော်ပွဲတွေကျင်းပခဲ့ပြီးနာမည်ကျော်ရုပ်ရှင်မင်းသမီးမင်းသားတွေနဲ့ဂီတအနုပညာရှင်တွေကလည်းအလကားတွေနဲ့မြို့တွင်လဲ့လဲတီဆူခဲ့ကြောင်းတောင်ငူရာတူကပြောပါတယ်။တောင်ဝင်မြို့ဒီငါးတနည်းပြေဆိုတော့ဒီမှာစီစီကားကားကိုလောက်ကြတာမနေ့၈နာရီကဘရင်အောင်ခြေရုပ်ကြီးဖွင့်နေမဟုတ်ဖြစ်ပြီးတော့စင်နေမြင်းနေနဲ့ဝင်းခင်းနေမင်းသားရဲအောင်လာတယ်မိုးမိုးမြင့်အောင်လာတယ်မိုးပြည့်ပြည့်မောင်းစိုက်စီလီတဲ့အစိုးပြည့်တစ်စီသူတို့လာကြတယ်ပြိဿတွေကတော့ဘုံမိုးဖိုးခွန်လမ်းတစ်လျှောက်ကိုအပြည့်ပဲအဓိကတော့မင်းသမီးမင်းသားလာကြည့်ကြတာပေါ့ပြီးခဲ့တဲ့နိုဝင်ဘာ၁၈ရက်နေ့တုန်းကလည်းတောင်ဝင်ကေတုမူဒီမြို့တော်ကိုတည်ခဲ့တဲ့မဟာတရတူရမင်းကြီးညိုခြေရုပ်ဖွင့်ပွဲနဲ့ဝင်ခင်းတဝင်ပွဲကို9ရက်တိုင်တိုင်ကျင်းပခဲ့တယ်လို့ဒီနေ့ကျင်းပခဲ့တဲ့900တနည်းပြည့်ပွဲဟာလည်းစီစီကားကားရှိကြောင်းပြောပြပါဗျ။မနေ့ကဖျားလေတာဖျားရေနောက်မှာအိုးစီတို့ကဝိုင်းနေပေါ့အဖျိုးကတွေပါတယ်အဲ့တိုင်းတဲ့ဒီနေ့ကိုတော့7ရက်နေ့ကဖျားကြီးပဲတက်တက်လေ9ရက်နေ့ကညဖျားတွေအာယုံကလိုက်တယ်10ရက်နေ့မှာညနေ4နာရီပေါ့အစိုးတော်တွေတက်တက်အရင်လမ်းကြောင်းတိုင်းလှည့်ပြီးတော့ဖျိုးပြေပွဲတော့စီတဲ့ဒီနေ့ကတော့လူတွေလည်းပျော်ဝဲရှင်ဝဲတိတ်မရှိလို့နဲ့ဒီပါတယ်ပဲခူးတိုင်းတောင်ကုန်မြို့ကိုကေတုမူဒီနာမြို့အဖြစ်1510ခုနှစ်အောက်တိုဘာ16ရက်နေ့တဇောင်မုံလပြည့်နေ့မှာမင်းကြီးညိုတည်ထောင်ခဲ့ပြီးနှစ်ပေါင်း900တနည်းတိုင်ရှိခဲ့တဲ့ကေတုမူဒီတောင်ကုန်မြို့ကိုဒုတိယမြန်မာနိုင်ငံတော်တည်ထောင်ခဲ့တဲ့ဘုရင်တော်ပါဝင်တပင်ရွှေထီးနဲ့ရတုပြင်းနတ်ရှင်တော်တို့လည်းစူးစမ်းခဲ့ကြပါခင်ဗျာ